လက်ရှိမှာအိန္ဒိယနိုင်ငံကကိုဗစ် -19 ကာကွယ်ဆေးနှမျိုးအရေးပေါ်အသုံးပြုခွင့်ရရှိထားပြီးအခြားတိုင်းပြည်တွေကိုပေးပို့ဖို့လမ်းကြောင်းပေါ်အဆင့်သင့်ဖြစ်နေပြီဖြစ်တယ်လို့ကျန်းမာရေးနဲ့အာကစားဝန်ကြီးဌာနဗဟုကုသရောဂါတိုက်ဖျက်ရေးဌာနကညွှန်ကြားရေးမှူးဒေါက်တာခင်ခင်ကြီးကပြောပါရယ်။လက်ရှိမှာအိန္ဒိယနိုင်ငံကကာကွယ်ဆေးနှမျိုးအရေးပေါ်အသုံးပြုခွင့်ကိုဇန်နဝါရီ3ရက်ကအတည်ပြုထားကြောင်းအဲ့ဒီကာကွယ်ဆေးနှစ်မျိုးက Oxford University နဲ့ AstraZeneca တို့ပူးပေါင်းထုတ်လုပ်တဲ့ကာကွယ်ဆေးကိုမူပိုင်ခွင့်ယူပြီး Covishield အမည်နဲ့ Serum Institute of India ကထုတ်လုပ်မဲ့ကာကွယ်ဆေးနဲ့အိန္ဒိယနိုင်ငံ Bharat Biotech က Covaxin အမည်နဲ့ကိုပိုင်ထုတ်လုပ်တဲ့ကာကွယ်ဆေးစုစုပေါင်းကာကွယ်ဆေးနှစ်မျိုးရရှိထားပြီးဖြစ်ကြောင်းအဲ့ဒီကာကွယ်ဆေးတွေဟာတခြားတိုင်းပြည်တွေကိုပေးပို့ဖို့လမ်းကြောင်းပေါ်အသင်းဖြစ်နေပြီဖြစ်တယ်လို့ BBC News မှာပြောထားကြောင်းဒေါက်တာခင်ခင်ကြီးကပြောပါရယ်ဒါပြင်အိန္ဒိချင်းအာဆီယံနိုင်ငံတချို့ကိုလည်းကာကွယ်ဆေးတွေပေးပို့ဖို့လာမယ့်အပတ်အနည်းငယ်အတွင်းဖြစ်နိုင်ခြေရှိရလို့ပြောကြောင်းတချို့တိုင်းပြည်တွေကိုအစကနဦးအနေနဲ့လက်ဆောင်အဖြစ်လဲပေးပို့ဖို့ရှိပြီးတခြားတိုင်းပြည်တွေကိုဈေးနှုန်းတူညီစွာနဲ့ရောင်းချပေးသွားမယ်လို့လည်းပြောထားကြောင်းဒေါက်တာခင်ခင်ကြီးကဆက်လက်ပြောပါရယ်မြန်မာနိုင်ငံအနေနဲ့အိန္ဒိယနိုင်ငံကနေကိုဗစ် -19 ကာကွယ်ဆေးရရှိရေးစာချုပ်ချုပ်ဆိုထားပြီးပြည်ရင်းကိုရောက်ရှိလာပါကဖေဖော်ဝါရီလအတွင်းကျန်းမာရေးဝန်ထမ်းတွေကိုပထမအဆုံးစတင်ထိုးနှံပေးမှာဖြစ်ကြောင်းနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကပြောကြားခဲ့ပါရယ်